တော့ပထမဆုံးရုပ်ရှင်ကားကြီးမှာဒီလောက်လူတွေအများကြီးလာရောအားပေးတဲ့အတွက်ကျွန်တော်ဝမ်းသာပါတယ်ပြီးတော့အာဒီရိုးတန်းဒီပေါ့ပါပါလဲအားပေးရမှာလူတွေအများကြီးတိုးချက်ပြီးတော့အရန်ပေးပန်းခံများပေးရတော့ကျွန်တော်ဝမ်းသာပါတယ်အဲကျွန်တော်ဟိုပေါ့နော်ကျွန်တော်လှူထားခဲ့တဲ့အရာလေးတွေအတိမဲ့ပြူလာတော့ကျွန်တော်ပေါ့ဝမ်းသာပါတယ် PT လည်းဖြစ်ပါတယ်ကြိုးစားပါပေါ့နော်ပြောတာပေါ့ဗျာလူကြီးတွေကချီကျူးတော့ပြောတာပေါ့ဟုတ်အားအားရရတာပေါ့နော်ဟိုဘယ်လိုပြောမလဲတက်တလောက်မှတ်တလောက်တက်ဆွမ်းတလောက်ကိုစူးစမ်းထားတာလေးကိုလက်ခံကြရတယ်အတိမတ်ပြူကြရတဲ့ကျွန်တော်မှထပ်ပြီးစူးစမ်းဖို့အတွက်ခွင့်ရေးတွေခွင့်လန်းတွေရောအင်အားတွေအများကြီးရတာပေါ့ခုချစ်သူပြုံးနေလားမိုးနေလားဆိုတော့ဘယ်လိုလိုသိရစိတ်ကအချစ်ပဲငါတက်ပို့ပြီးတော့ဘသူ့ဘာပို့ချစ်တာလို့ငါမလို့ချင်ဘူးအခုကဘာလို့နေလို့လဲဘာဖြစ်လို့အခုလိုနေနေချမအရင်ချစ်ပြီးသွားတယ်ငါမသိဘူးဟာပုံမှန်နဲ့နည်းနည်းလေးကွဲထွက်ပြီးတော့အဲ့လိုထူးခြားခြားလေးလုပ်လို့ရတဲ့ character ပေါ့เนาะပြီးတော့ကျွန်တော်လည်းလုံနိုင်မဲ့ဟာပေါ့เนาะထူးခြားရဆိုပြီးတော့အရင် heavy လည်းမဟုတ်တဲ့ဟာမျိုးပေါ့အဲ့ဟာမျိုးလေးတော့လည်းတော့လုံချင်ပါတယ်ဒါပေမဲ့တော့ဆယ်တော့ကျွန်တော်လက်ခံထားတာဘာမှမရှိတော့ဘာမှတော့ပြောလို့မရသေးဘူးအများကြီးပဲပေါ့เนาะသူဟိုပရိသတ်ဆိုပေမဲ့လည်းဟိုသူတို့သဘောကျတဲ့အရာလေးတွေအဲသူလိုအပ်တယ်လို့ထင်တဲ့အရာတွေရှိတယ်နောက်ပြီးတော့ဘယ်လိုပြောမလဲသူတို့ကြိုက်တဲ့အခန်းလေးတွေအဲသူတို့ကြိုက်တဲ့စကားပြောပုံတွေအဲ့ဒါတွေအများကြီးပါပဲပြောကြတယ်ဟုတ်ရှိရကျွန်တော်အတွင်းမျိုးဆိုတာဒီအခန်းကြီးကိုအဲ့လိုပရိသတ်ရင်းနဲ့ရောက်သွားအောင်မလုပ်နိုင်မှမလားဆိုတဲ့အခန်းတွေတချို့အခန်းတွေရှိတယ်အဲ့လိုကျွန်တော်အရင်စိတ်ဖြည့်စီခဲ့ရတဲ့အခန်းတွေရှိတယ်နောက်ဆုံးခန်းပေါ့နော်စသိန်းအန်တင်မရိုက်ခင်နှစ်ရက်လောက်အလိုမှာကျွန်တော်တော်တော်တိုင်ပတ်နေကျွန်တော်စိတ်ဆိုင်ကိုလက်ဖောက်တယ်အများကြီးပဲဟိုအစ်မပြေပါကျွန်တော်အရင်ဆိုးရိမ်တယ်ပြီးတော့အဲ့တော်တော်ကြီးမိုးလင်းနေတကြရတာပေါ့နော်ဟုတ်အဲ့ဒါပေါ့အဲ့လိုခတ်တာပေါ့နော်တချင်းကြတော့ကျွန်တော်တချင်းစရေးကလေးကတချင်းကဟိုဒီ bike ဆိုပြီးရင်ထဲမှာလာတဲ့ဟာတွေကွန်ဖန်နီထားတော့တချင်းစာသာမိတာတော့ကြက်တာတော့မရှိဘူးကြက်စရာမလို့dialogue ကြတော့လေယူလေသိရှိတယ်အဲ့ character ဝင်အောင်ပြောရတာရှိမယ်ပြီးတော့ကိုကိုရန်ရေးချထားတဲ့စကားလုံးတွေမဟုတ်ဘူးဇာညွန်ရေးဆရာရဲ့ဟိုဒီဇလန်းပေါ်မှာခံစားထားတော့အများကြီးတက်စင်ခံစားရတာများတယ်ပေါ့နော်တချင်းစာသာကြတော့ကိုတယောက်တည်းခံစားထားတာပါမယ်လို့ထင်တယ်ပါတဲ့တလောက်တော့ပါတယ်လို့ထင်တယ်ဒီ dataPath ပြီးတော့ကျွန်တော်ဒုတိယတခုတော့ခွေကိုပေါ့ဒီပရိသတ်လက်ထဲကိုထည့်ပေးနိုင်အောင်စူးစမ်းနေမှာကျွန်တော်ခွေရလည်းကြာနေပြီကျွန်တော်ဒီအတန်သွင်းမှုဟိုလိုအပ်နေတာလေးရှိတယ်အဲ့ဒါပြင်ဆင်နေပါတယ်လို့ကျွန်တော်တို့ဒီနေ့ထဲမှာအပ်နိုင်မယ်လို့တော့မျှော်လင့်ထားတယ်ဟိုအပ်နိုင်မှာပါဟုတ်ကဲ့ချိန်ထားတယ်အဲ့ပေါ့ထင်းထားတယ်လို့လည်းပြောလို့ရတယ်ဒါပေမဲ့ကျွန်တော်ရဲ့ဖြစ်တည်မှုအပေါ်မှာပဲကျွန်တော်ဒီတခြင်းဖန်တီးနေစဉ်ကာလအတွင်းမှာခံစားရတဲ့ပုံစံလေးပြောင်းထားတာအဲ့လောက်ပါပဲဟုတ်ဟုတ်ကဲ့ကျွန်တော်ဒီအလုပ်တွေကိုမနေ့ကလုပ်ခဲ့လုပ်တဲ့ဒီနေ့လုပ်ပိုကောင်းနိုင်အောင်ကျွန်တော်စူးစမ်းနေပါတယ်အားပေးကြပါလို့ကျွန်တော်ပြောချင်ပါတယ်